မင်္ဂလာပါကျမတို့ဒီနေ့ Hi Korea website ကနေပြီးတော့ Trip ကိုဗန်မွန်ရလုံနည်းနဲ့ဗန်မွန်ရချီဆိုလုံနည်းကိုအချိန်3နှစ်ထဲနဲ့ကြည့်ကြရအောင် အရင်ဆုံးကျမတို့တွေ hikorea.go.kr ကိုဝင်မယ်ပြီးရင်ဒီမှာပြထားတဲ့အတိုင်းအလဲကအစိမ်းရောင်ဗန်မွန်ရဲရဲဆိုတာလေးကိုနှိပ်မယ်ဒီမှာကျမကဘေးဝဲဝန်းအနေနဲ့သွားမယ်ကိုက Hi Korea အကောင့်မဖွင့်ထားဘူးဆိုတော့ဝဲဝန်းမဖြစ်ထားတဲ့သူတယောက်အနေနဲ့ပြသွားမယ်နော်ညာဘက်ကဘေးဝဲဝန်းဆိုတာလေးကိုနှိပ်မယ် close ဆိုတာလေးကိုနှိပ်လိုက်မယ်ဒီနေရာမှာကျမတို့ကရှင်းပွန်ကျွန်းနဲ့ပေါ့နော်ရှင်းပွန်ကျွန်းနဲ့ရဲရဲလောက်ပြီးတော့ရှင်းချောင်းလောက်တာကိုမရွေးဘူးကျမအမြဲတမ်း passport နဲ့ရှင်းချောင်းလောက်တာကိုပဲရွေးတယ်ပထမဦးဆုံးရောကွမ်ဘွန်တို့အကွက်မှာ passport နံပါတ်ကိုရိုက်မယ်ခုကြော့နိုင်ငံသားအကွက်မှာကြာရင်ကျမတို့ကဂီတာဆိုတာလေးကိုရွေးပေးမယ်သူ့ရဲ့ဘေးကမြားလေးနဲ့မြန်မာဆိုတာလေးကိုရွေးပေးမယ်တတိယမြောက်အကွက်မှာကြာမွေးနေ့ရှစ်လုံးကိုရွေးချယ်ပေးမယ်အင်ညော့ဟွက်ကင်းနေရာမှာဒီမှာတွေ့ရတဲ့ခဏန်းလေးအတိုင်းလိုက်ပြီးတော့ရိုက်ထည့်မယ်။ဟွက်ကင်းဆိုတာလေးကိုနှိပ်လိုက်မယ်။သက်ဆိုင်တဲ့နီးစပ်ရာလဝကလိပ်စာတွေကကြာလာလိမ့်မယ်။အမှကိုသွားခြင်းနဲ့လဝကကိုကရွေးချယ်မယ်။မူစွန်တက်ဆိုတာလေးကရှိတယ်။ကိုကဘာအတွက်သွားမှာလဲ။ကိုနဲ့ဆိုင်တာကိုရွေးပေးရမယ်။ဖုန်းနံပါတ်ရဲ့အောက်မှာအရေးကြီးဆုံးအကန့်လေးတစ်ခုရှိတယ်။ပြီးမိဖို့နော်။ဒီကနန်းကဘာလို့အရေးကြီးလဲဆိုရင်တရက်နေ့ဗန်မွန်ရဲလောက်ထားပေးမယ်ကိုက9ရက်နေ့ကိုရွှေ့ခြင်းတယ်ဆိုရင်ကျမတို့9ရက်နေ့ကိုထပ်ပြီးတော့ရှင်းချောင်းလုပ်လို့မရဘူးဗန်မွန်ရဲလုပ်လို့မရဘူးအဲ့တော့ဘာလုပ်ကမလဲတရက်နေ့မှာဗန်မွန်ရဲလောက်ထားတာကိုချွေဆိုလုပ်ပြီးမှသာလျင်9ရက်နေ့ကိုပြန်ပြီးတော့ဗန်မွန်ရဲပြန်လုပ်လို့ရမှာပေါ့နော်အဲ့တော့ကျမတို့ကချွေဆိုလုပ်တဲ့အခါကြလို့ရှိရင်ဒီ password ၄လုံးကိုပြန်ဖြည့်ရပါတယ် password ၄လုံးကိုထားပြီးပြီဆိုတာနဲ့အောက်မှာကိုဒီလဝကကိုသွားခြင်းတဲ့ရက်ကိုရွေးရမယ်ရက်ရွေးပြီးသွားလို့ရှိရင်ကျမတို့အချိန်ရွေးရမယ်အောက်ကအကွက်လေးမှာကျမတို့ကဘာကြောင့်သွားတာလဲဆိုတဲ့အကြောင်းပြချက်လေးကိုရေးပေးရမယ်ရှင်းချောင်းဆိုတာလေးကိုနှိပ်လိုက်ရင်ရပါပြီဒီဗန်မွန်ရဲလောက်ထားတာကိုကချွေဆိုပြန်လုပ်မယ်ချွေဆိုလုပ်လို့ရှိရင်လည်းကျမတို့က hikorea.go.kr ကိုပြန်ဝင်မယ်အောက်ဘက်မှာ PC ဆိုတဲ့ဟာလေးရှိတယ်1345ရဲ့အောက်မှာ PC ဆိုတာလေးရှိတယ်အဲ့တော့ကျမတို့ကPC version ကွန်ပျူတာ version နဲ့သွားမယ် PC ဆိုတာလေးကိုရွေးလိုက်မယ်ဗန်မွန်ရဲ့ working ဆိုတာလေးရှိတယ်အဲ့ဒါလေးကိုနှိပ်မယ်ဒီမှာလဲကျမတို့က passport အကွက်ကိုရွေးမယ်ရွေးပြီးရင်ဒီမှာ passport နံပါတ်ထည့်မယ်ဂီတာကိုရွေးမယ်ကိုယ့်ရဲ့မြန်မာကိုဖြည့်မယ်ပြီးရင်မွေးနေ့ကိုဖြည့်မယ်ကဏ္ဍလေးလုံးဒီမှာ image working နေရာမှာသူပြထားတဲ့ကဏ္ဍလေးလုံးကိုပြန်လိုက်ရိုက်ထည့်မယ်ဒီမှာဆိုရင်6833ဆိုတာလေးတွေ့တယ်ဟုတ်အဲ့တော့အကဏ္ဍလေးကိုပြန်ရိုက်မယ်ရိုက်ပြီးသွားရင် working ဆိုတာလေးကိုနှိပ်ပေးမယ်ဒီမှာကိုဗန်မွန်ရဲလောက်ထားတဲ့နေဆွဲလေးနဲ့အချိန်နဲ့ပေါ်နေလိုက်မယ်နေဆွဲနေရာလေးကိုပဲနှိပ်ပေးလိုက်မယ်ဒီမှာဆိုရင်ကို job စုလောက်ထားတဲ့အကြောင်းအရာအချက်လက်အတိအကျအကုန်ပါတယ်အဲ့တော့ကိုကဒါကိုချွေဆိုလုပ်မယ်အစကပြောခဲ့သလိုပဲရှင်းချောင်းလုပ်တုန်းကကျမတို့ထားခဲ့တဲ့ password လေးလုံးဒီနေရာမှာအရေးကြီးဆုံးကကျမအနီကွက်လေးနဲ့ဝိုင်းပြထားတယ်အဲ့ဒီနေရာမှာကိုရှင်းချောင်းလုပ်တုန်းကလဝကဗန်မွန်ရဲရှင်းချောင်းလုပ်တုန်းကဖြည့်ခဲ့တဲ့ဒီ password လေးလုံးကိုဒီအကွက်လေးထဲမှာပြန်ရိုက်ပေးရပါမယ်ရဲချီဆိုးဆိုတာလေးကိုနှိပ်လိုက်ပါဟိုကဟွက်ကင်းလေးကိုနှိပ်ပြီးဗန်မွန်ရဲလောက်ထားတာကျမတို့ရဲချီဆိုးဖြစ်သွားပါပြီ